먹을 거 나오 네, 저도 가능해요 Well, how we see it is that Professor Kitana is responsible for investigating the human rights situation in Burma. And we believe that he should be given every aid possible to be able to carry out his duties. And if he thinks a commission of inquiry is necessary, then we should back him up. Now, making this quite clear, which is Professor Quintana himself has done, that a commission of inquiry is not a tragedy. ဟုတ်ကဲ့ဒီနေ့ရွေးကောက်ပွဲရေးတရားဝင်များမဝင်ဖို့ဆိုတာတော့ဘုမကစက်ချက်မှာချက်ဤသားဆိုတာဒါကတော့ဘယ်သူမှမြေကုန်ထုတ်ဆောင်မရှိပါဘူးအဲ့တော့အခုထွက်တော်ရဲ့ဥက္ကဋ္ဌရောက်ကနေပြီးတော့ဒီလိုတစ်ထောင်ကျော်ကိုယ်စားလှယ်ပြီးမှာအင်ဂျင်နိုင်ငံတော်အသိမှတ်ပြုပါတယ်ဆိုတာဟာဒါတော့ကောင်းတဲ့လက္ခဏာတွေမျိုးပဲနိုင်ငံသားမှရောက်နေတယ်ဒီမှာဒီလူဒီသားတွေကို အဲ့ရတော့ပြောမှာနံပါတ်1ကညီညွတ်ကြပါဆရာဆရာအဲ့ဒါရောပြောပြတာတက်ရွေးပြောပြတာညီညွတ်ကြပါနောက်ပြီးတော့ဒုတိယပြောစီမှာတော့ဒီနေ့တစ်ချိန်တစ်ခါမှာအားလုံးကဒီနိုင်ငံမှာဒီဂျိုင်းတွေကဒီတွေရဲ့အကျိုးတွေဝိုင်းဝန်းပြီးတော့ကိုယ်ကြီးဆောင်ရွက်နေတာတွေပဲလို့ပြောနေပါတယ်